အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ရဲ့ဗီဒီယိုလေးကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာကျွန်တော်လုပ်ပြပေးမယ့်အကြောင်းအရာကတော့အရင်ကကျွန်တော်ဒီ Microsoft Office မှာ MathType ကို MathType software ပေါ့နော်ဒီ mathematical term တွေကိုရိုက်တဲ့အခါမှာလွယ်ကူအောင်အသုံးပြုတဲ့ software MathType ကိုကျွန်တော်က install လုပ်ပြခဲ့ပါတယ်အခုဒီဗီဒီယိုမှာကြတော့အဲ့ install လုပ်ပြီးသား MathType ကို Microsoft Office ထဲမှာရိုက်နေတဲ့အခါမှာလွယ်ကူရိုးရှင်းတဲ့နည်းလမ်းတွေနဲ့မှတ်သားရလွယ်တဲ့နည်းလမ်းတွေကိုဒီမှာကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကလည်းကျွန်တော်ကအစမ်းထွင်ပြီးတော့လုပ်တာမဟုတ်ပါဘူးသူ့ရဲ့ software ထဲမှာပါပြီးသားကျွန်တော် Hotkeys တွေကိုအသုံးပြုသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စလိုက်အောင်အဲ့တော့ကျွန်တော်တို့ဒီ desktop ရင်သွားလိုက်မယ်နော်desktop မှာကျွန်တော်အရင်ဆုံးဒီ Microsoft Office Word ကိုဖွင့်လိုက်ပါမယ်နောက်ပြီးတော့ကျွန်တော်ဒီမှာ PDF စာဖိုင်လေးတစ်ခုကျွန်တော် download လိုက်တယ်ဟုတ်ပြီ web တက်လာပြီဒီမှာကျွန်တော် blank document လေးတစ်ခုကိုကျွန်တော်ယူလိုက်ပါမယ်ဟုတ်ပြီနော်အဲ့တော့ဒါလေး presentation ပေးလိုက်မယ်နော် presentation လေးပေးလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ Microsoft Word အဲ့တော့ကျွန်တော်တို့ဒီမှာ MathType run ပြီးသားနော်ဟုတ်ပြီကျွန်တော်တို့ကထားလိုက်အခုဒီမှာဆိုရင်ကျွန်တော်ကဒီဥမာ session 3.2 ဆိုတာလေးကိုကျွန်တော်ရိုက်ဟုတ်ပြီနော်ကောင်းပြီအဲ့တော့အရင်ဆုံးခဏလောက်သိခံပြီးပါကျွန်တော်ရဲ့ဒီ mouse cursor လေးကအရင်သိနေဟုတ်ပြီအဲ့တော့ကျွန်တော်နည်းနည်းလေးကြည့်လိုက်မယ်တစ်ခါလေးကြည့်လိုက်တိသွားအောင်အဲ့တော့ဒီမှာ setting တွေကနေပြီးတော့သူရဲ့ဒီ mouse cursor ဘိုင်းလေးကိုဝင်လိုက်ဟုတ်ပြီနော်ဒီမှာ devices တင်မှာ mouse ရှိပါတယ်အဲ့ devices ထဲကိုဝင်လိုက်ဒီမှာ mouse ထဲကနေမှာကျွန်တော်ဒီမှာနည်းနည်းလေးမနော် adjust mouse color size ဟုတ်ပြီအဲ့တော့ကျွန်တော်ကနည်းနည်းမြင်သာအောင်ဒီမှာလေး size ကိုနည်းနည်းလေး5လောက်ဆိုနော်နောက် color လေးပါရွေးလိုက်မယ်နော် color ဒါလေးအဝါရောင်လေးရွေးလိုက်မယ်နော်တခုခု something ဒီမှာကိုကြိုက်တဲ့အရာ color ရွေးလို့ရတယ်နော်ဒါမှမဟုတ် pointer ချတဲ့ color ရွေးလို့ရတယ်နော် pointer ချတဲ့ color လေးရွေးလို့ရတယ်ဟုတ်လားအဖြူအောင်ရွေးရင်အဖြူအောင်ပေါ့နော်ဒီကတော့ transparent ဖြစ်တာပေါ့နော်ဒါစာတွေပေါ်တာပေါ့ဒါကတော့အနက်ရောင်လေးနဲ့ဟုတ်ပြီနော် color လေးနဲ့ဥပမာကျွန်တော်တို့မြင်တာအဝါရောင်လေးနဲ့ယူလိုက်ဟုတ်ပြီနော်ယူပြီးပြီဟုတ်ပြီဒါဆိုရင်ဒီမှာကြည့်ကျွန်တော်တို့ဒီ session 3.2 ဒီဟာလေးကိုကျွန်တော်ရိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီတဲကကဲဟုတ်ပြီအဲ့တော့ 3.2ဟုတ်ပြီနော်အဲ့တော့ကဲထားပါဒါကြီးကိုကျွန်တော်စာကြောင်းကြီးကိုမရိုက်တော့ဟုတ်ပြီအောက်တစ်ကြောင်းဖြစ်တဲ့ဒီ equation ကိုကျွန်တော်ရိုက်ဟုတ်ပြီနော်ကောင်းပြီ equation ကိုကျွန်တော်ရိုက်မယ်ဆိုရင်ရှော့လိုက်မယ်နော် zoom လေးရှော့ equation ကိုကျွန်တော်ရိုက်မယ်ဆိုရင်ဒီနေရာမှာရိုက်မှာပေါ့နော်ဒီခုဒီ cursor ချတဲ့နေရာမှာရိုက်ဟုတ်ပြီဒီမှာရှိတဲ့ omega plus p plus 1/2 q square အဲ့ equation လေးကိုရိုက်မယ်အဲ့တော့ကျွန်တော်ဒီကနေ MathType ကိုမသွားတော့အဲ့တော့ဒီ control alt q ကိုနှိပ်လိုက်မယ်ဟုတ်ပြီနော် control alt q မှာ MathType ထွက်လာ okay ဟိုခဏနော် sorry ကျွန်တော်ဒီကနေပြီးတော့ keyboard screen keyboard လေးတခုကျွန်တော်ဖော်ပေးမယ်ဟုတ်ပြီနော် screen keyboard လေးတခုပေါ့အဲဆိုရင်ဟိုမှာဒီ MathType ကိုဖွင့်ကျင်နေဆိုရင် web ထဲမှာကျွန်တော် MathType ကိုရိုက်ဖို့အတွက်ဒီ MathType ကိုသွားတယ် line in အဲ့လိုနှိပ်နေရမယ်တူ shortcut လေးသုံးလိုက်အောင်ကျွန်တော်ဒီမှာလုပ်ပြမယ်အဓိကရည်ရွယ်ချက်ကလည်း Hotkeys ကိုသုံးပါဘောနော်အခုဒီမှာဆိုရင်ကျွန်တော် control alt q MathType ထွက်လာပြီဟုတ်ပြီနော်ဟုတ်ပြီပြန်နှိပ်မယ်ကျွန်တော်ရဲ့ဒီ keyboard laptop ရဲ့ keyboard နဲ့ control alt qဒါဆိုရင်မြန်တယ်လေဟုတ်ပြီနော်ခုဒီမှာသူ့ရဲ့ဒီ site ကလည်းအရန်တည်နေတယ်ကျွန်တော်အဲ့တော့ view တွေကသွားမယ် zoom ကိုသွားမယ်800လောက်ထားလိုက်ဟုတ်ပြီနော်ဒါမြင်သာအောင်လို့ကောင်းပြီအဲ့တော့ကျွန်တော် omega အဲ့တော့ကျွန်တော်နည်းနည်းလေးခဏပေါ့နော်ဒါလေးကျွန်တော်နည်းနည်းလေးပြောပြခြင်းနဲ့ကိုကဟုတ်ပြီဒီ equation တွေကိုရိုက်တော့မယ်ဆိုရင်ကျွန်တော်ဘာတွေလုပ်ဖို့လိုလဲဆိုတော့ဒီ equation တွေမှာအများဆုံးပါတာတွေကပါလေခဏခဏထပ်ခါတည်းလေးသုံးအောင်ပါရပါတယ်ဟုတ်ပြီနော်အဲ့အရာတွေကိုကျွန်တော်တို့နည်းနည်းလေး roughly နည်းနည်းလေးအကြမ်းမြင်လှမ်းကြည့်လိုက်ပါဒါဆိုရင်ကျွန်တော် omega ကိုသုံးတယ်ဒီအောက်မှာလည်းသုံးတယ်ဟုတ်ပြီနော်ဒီအောက်ဒီမှာလည်းသုံးတယ်အဲ့တော့ကျွန်တော်ဒီမှာ omega ကိုကြည့်လိုက်ဟုတ်ပြီနော်
ဒီထဲမှာ omega ဟုတ်နော်ဒီထဲမှာ omega ဟုတ်ပြီနော်အဲ့ omega လေးကို select မှတ်ပြီးတော့ဟုတ်ပြီနော် select မှတ်ပြီးတော့ကျွန်တော်ဆွဲလိုက်တယ်တွေ့လားဒီမှာဘားပေါ်မှာလွတ်လိုက်တယ်ဒါဆိုကျွန်တော်ဟိုတည်းကသွားပြီးရှာစရာမလိုတော့ဘူးဒါအလွယ်ရနိုင်တဲ့နည်းလမ်းတွေပေါ့နော်ဟုတ်ပြီလားရမနော်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ဒီမှာ partial ကိုခဏခဏသုံးလိုက်ပြီဟုတ်ပြီနော်အဲ့တော့ partial ဆိုဒီတည်းကနေတော့ partial လေးယူလိုက်မယ်သူ့ကိုလည်းအဲ့တိုင်းပဲခဏခဏသုံးမှာဖြစ်တဲ့အတွက်သူ့ကိုကျွန်တော်ဒီမှာဆွဲခေါ်တင်ထားလိုက်ပြီးရင်ဒီမှာအမြောက်လက္ခဏာကိန်းလေးကိုလည်းခဏခဏယူတာဖြစ်တဲ့အတွက်ဒီထက်ကနေအမြောက်ဆိုတဲ့တင်ကေတာလေးကိုကျွန်တော်ဒီမှာခဏဆွဲထည့်ထားလိုက်မယ်အဲဆိုကျွန်တော်တို့ပြန်ဖြတ်လိုက်မယ်ဟုတ်နော်ဒါလေးပေါ့နော်ဒါလေးအလွယ်သုံးလို့ရတာဟုတ်ပြီလားကောင်းပြီအဲ့တော့ခုဒါလေးကိုကျွန်တော်ရိုက်ကြည့်အောင်အဲ့တော့ omega ဆိုဒီကနေယူလိုက်တယ် omega ဟုတ်ပြီနော် plus ကတော့ဒီ keyboard ကယူလိုက်တယ်ပြီးရင် p ဟုတ်လားအကြီးပေါ့နော်ပြီး plus ဟုတ်ပြီနောက် 1/2 ဟုတ်ပြီနော်1/2 ပိုင်းကိန်းဆိုကျွန်တော်ဒီထဲကိုသွားမယ်အဲ့ခဏခဏဒီကိုသွားမနှိပ်ချင်ကျွန်တော်ဒီမှာဆွဲထည့်တာမထည့်တော့ဘူးဆို shortcut နှိပ်မယ်ဟုတ်ပြီနော်သူ့ကိုတင်လိုက်ဒီဘောကာဆာတင်လိုက်တာနဲ့ဒီပိုင်းနဲ့ဒီနန်းလေးလောက်မှာကြည်ထားနော်ဒီနန်းလေးလောက်မှာပေါ်မယ်ဒီခုကျွန်တော်ကာဆာပြတဲ့နန်းလေးမှာပေါ်မယ်ကြည့်လိုက်အောင်တစ်ချက် oh sorry ဒီမှာဘာလို့ပေါ်လဲဆိုတော့ control F လို့ခေါ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာကာဆာချလိုက်ပြီ control F တွေ့လား zoom နဲ့ short လိုက်မယ်view zoom ကိုကျွန်တော်1လောက်ထားလိုက်400လောက်ပဲထားလိုက်တွေ့လား control F ဆိုတော့ကျွန်တော်ကတွေ့လားနှစ်ခုပေါ့အဲ့တော့ 1/2 ရိုက်လိုက်ပြီဟုတ်ပြီနော် 1/2 ရိုက်ပြီနောက် q ပုံမှာ square တင်မယ် square တင်တယ်ဆိုတာကျွန်တော်တို့ကဒီပုံမှာဒီထဲကိုဝင်ကြည့်လိုက်နော်ဒါဆိုကျွန်တော်တို့ကsuperscript ပေါ့နော် superscript ဆိုဒီနားလေးကိုပြန်ကြည့်လိုက်အောင် shortcut key လေးဘာလို့ပေါ်လဲဆိုတော့ control 8အဲ့တော့ကျွန်တော်ဒီဟာချမယ် control 8ဟုတ်ပြီနော်2ဟုတ်ပြီကျွန်တော်အဲ့ရနေမဟုတ်ဘူးကျွန်တော်ဒီ computer keyboard ကနေရိုက်ကြည့်အောင် computer keyboard ကဆို control 8ရပြီလား control 8 square ပေါ့ဟုတ်ပြီနော်အဲ့ဒီပုံစံလေးနဲ့ရိုက်မယ်ဟုတ်ပြီနော်အဲ့ဒါဆိုဒါလေးကိုပိတ်လိုက်တဲ့ပြန်ဒီထဲမှာequation ကပေါ်သွားတယ်ဟုတ်ပြီနော်အဲ့ကြောင့်မှအောက်ကနေမှ constant string line or string ဒါပါတော့ဒါအပြည့်စုံမရေးတော့ဘူးเนาะဥမာဒီ equation ကိုရောက်သွားတယ်အဲ့လိုပဲဆိုလိုပဲကျွန်တော်ပါလဲ control order q ဟုတ်ပြီနော်ဖွင့်လိုက်ပြီ control order q ပြီးမှဒီမှာကြည့်အပိုင်းကိန်းကိုကျွန်တော်ရင်ယူရမယ်အပိုင်းကိန်းဆိုတော့ကျွန်တော်ပြောတယ်မမှတ်မိပြန်ကြည့်မယ်ပါလဲ control f အဲ့တော့ကျွန်တော် keyboard ကိုပဲသုံးတော့မယ်เนาะသူမကြည့်တော့အဲ့တော့ control f ရောက်သွားတယ်အဲ့တော့ partial ဒီမှာယူလိုက်မယ် partialဟုတ်ပြီနော် q တန်မှုဒီမှာရေးလိုက်မယ် q တန်မှုကတော့ကျွန်တော်ဒီဟွာတွေကပဲရေးရမှာပေါ့ဟုတ်ပြီနော်နောက် partial t ဟုတ်ပြီလားပြီးဒီဘက်က minus q ဟုတ်ပြီနော်နောက်ဒီမှာအမြောက်လက္ခဏာလေးပြီးတော့ curn car q အဲ့မှာကျွန်တော်တစ်ခုသတိထားမှာဒီမှာ space bar ရိုက်ကြည့်လိုက်တွေ့လားကတုံးနဲ့အဲ့ဒါဘာလို့လဲဆိုတော့ဒါ MathType နဲ့ရေးရမှာလို့ဒီကောင်ကိုကျွန်တော်တို့ကဘာနဲ့ရေးရဒီကောင်ကိုကျွန်တော်တို့ကဘာလို့ style ကိုဘာလို့ပြောလဲtest ဆိုရင်တော့ test ဖြစ်သွားမှာအဲ့မှာ space bar ချရမယ်ဟုတ်ပြီနော် math နဲ့ဆိုရင် MathType နဲ့ဆိုရင်ကျွန်တော် space bar ချမရအောင်ဒီကောင်ကဘာလဲဆိုတော့တင်ချာပုံစံနဲ့ရိုက်တာဖြစ်တဲ့အတွက်ကျွန်တော် space bar ချမရပါဘူးအဲ့ဒါလေးတစ်ခုသတိထားပါကျွန်တော်ဒီလိုစာပုံစံဖြစ်ချင်တယ်ဆိုရင်သူ့ကို select မှတ်ပြီးတော့ဘာလို့ရွေးပြအောင်လဲ style လေးကနေ test လို့ရွေးပြအောင်မယ်ကျန်တာဒီအကုန်လုံးကကျွန်တော်တို့ကဘာလဲဆိုတော့ဒီ math နဲ့ဟုတ်ပြီနော်အဲ့ဒါတွေကိုလည်းဒီမှာ shortcut ဟုတ်ပြီနော် select မှတ်မယ် control shift e ပေါ့နော်ဒါပေမဲ့ကျွန်တော်တို့မှာတခုပြဿနာရှိတာအဲ့ control နဲ့ shift ကကျွန်တော်ဘယ်နေရာမှာအများဆုံးသုံးတယ်လဲဆိုကျွန်တော် language change တဲ့နေရာမှာအများဆုံးသုံးတာဖြစ်တဲ့အတွက်တက်နိုင်တော့လက်ဒီရိုင်းဒီ mouse ကာဆာလေးပဲသုံးပြီးတော့သွားတင်တယ်လို့ကျွန်တော်ထင်ပါတယ်အဲ့လိုညှိတဲ့နေရာတွေပေါ့နော်ဥပမာဒီစောကလို control 8ဟုတ်ပြီနော် control 8နဲ့ထပ်တင်တာတော့တောင်းမို့ control f ပိုင်းရေးယူတာလို့ဟုတ်ပြီနော်အဲ့လိုမျိုးဆိုရင်တော့ကျွန်တော်အလွယ်သုံးတင်တာပေါ့ကောင်းပြီအဲ့တော့ကျွန်တော်ဒီ equation လေးကိုပြီးအောင်တော့ရိုက်လိုက်အောင်ဟုတ်ပြီနော်အဲ့ဒါ q equal ဟုတ်ပြီနောက်တစ်ခုကဒီမှာကျွန်တော်ဒီမှာဒါလည်းအသုံးများတယ်နော်အဲ့တော့ကျွန်တော်ဒီထဲကနေကြည့်ရအောင်ဒီမှာတွေ့လား gradient လေးတစ်ခုယူလိုက်မယ်ဟုတ်သူ့ကို select မှတ်ပါဒီမှာကျွန်တော် shortcut လေးတင်တာဟုတ်ပြီအဲ့ gradient ပြီးရင်ကျွန်တော်တို့ကဗာလဲ
or ဒီမှာလက်သေးကွင်းလေးနှစ်ကွင်းယူမယ်ဟုတ်ပြီနော်သူ shortcut နဲ့သုံးမယ်ဆိုရင် control 9တွေ့လားဒီနားလေးမှာပေါ်နေမယ်control 9အဲ့တော့ကျွန်တော်တို့က control 9အဲ့တော့ရိုက်ပါများလာရင်ဒါတွေကမှတ်မိလာပါဘူးအဲ့တော့မှကျွန်တော်တို့ကဗာထည့်မလဲဆို omega ထည့်မယ်ပြီးရင်ဗာလေအပေါင်းထည့်မယ်နောက်ပြီးခုဆိုမြန်လာပြီမို့လားနောက်အပေါင်းထည့်လိုက်မယ်ပြီးရင်ဒါ control F ဟုတ်လား1 by အောက်က 2ပြီးဒီဘက်ကဗာလေ sorry ဒီဘက်ကဗာလဲ q ပြီးရင် control a square ဟုတ်လားမြန်တယ်မို့လားအဲ့လိုမျိုးဆိုရင်တော့ကျွန်တော်မြန်သွားမှာဟုတ်ပြီနော်အဲ့လိုဆိုရင်တော့ကျွန်တော်မြန်သွားမယ်အဲ့တော့ဒီဟာပိတ်လိုက်ဒီမှာရောက်သွားတယ်အဲ့တော့အဲ့လို shortcut သုံးမှသာလေကျွန်တော်ဒီများပြားလာတဲ့ equation ကိုရိုက်တဲ့အခါမှာအလွယ်တကူပြီးဆုံးနိုင်မှာဒီသုံးမဟုတ်ရင်တော့ကျွန်တော်ဟိုချက်ကောက်သလိုလုပ်နေတော့ကျွန်တော်အချိန်အများကြီးပေးဆက်ရလိမ့်မယ်ပေါ့နော်အဲကြောင့်မို့ကျွန်တော်ဒီ regular နီလန်းလေးကိုဒီမှာကျွန်တော်အနေနဲ့ပြောပြပေးတာပါနောက်တစ်ခုကျွန်တော်တို့ဒီဟောပါနော် MathType ထဲမှာဥမာဒါလေးကိုဖွင့်လိုက်မယ်တချို့နေရာ view လေးကိုနည်းနည်း short လိုက်မယ်နော်တချို့ပြဿနာရှိတာပါလဲဖြစ်ရှိလဲဆိုဥမာကျွန်တော်နမူနာလေးတစ်ခုပြမယ်နော်ဘယ်ထဲမှာလဲကျွန်တော်ဘယ်ထဲမှာလဲဟုတ် document ဟုတ်တယ်ဒီဥမာဒီလိုပုံစံလေးပေါ့နော်ဟုတ်ကြားတာတွေ့လဲဥပမာဒီလိုပုံစံမျိုးတွေပေါ့နော်အဲ့တော့ h ဆိုတဲ့ symbol လေးက MathType ထဲရေးတဲ့အခါမှာစာနဲ့အဲ့လိုဟိုခေါ်မလဲ match မဖြစ်ဘူးပေါ့နော်ဟိုရှင်တွဲပြီးမဖြစ်ဘူး तू ကတတိတခြားအပေါ်တက်နေအဲ့တော့ဒီမှာစာကြောင်းအကျဲမှာလဲ तू ကပြဿနာတက်နိုင်ဟုတ်နော်အပေါ်အဲ့လိုအနေထားမျိုးမှာဆိုရင်ကျွန်တော်တို့ကဘာလုပ်ပေးရလဲဆိုရင်ဒီ map ဒီတစ်ခုလုံး slash map ပြီးရင်ဒီ site ထဲကနေ define ကိုသွားသတ်မှတ်ပြီးဒီမှာ full site ကိုဘယ်လောက်သတ်မှတ်ပေးမှာလဲဟုတ်နော် full site ကိုတစ်ခုသတ်မှတ်ပေးပါဟို short ပေးပေါ့နော်တိတ် match မခုကတော့ကျွန်တော်ဘာပြဿနာမှမတက်ဘူးလေဒီမှာတွဲမှာတော့ဘာပြဿနာမှမတက်ဘာပြဿနာမှမတက်ဟိုဒီဘက်ကနေပါဘာညာတရက quiz cursor ရေးလိုက်လေဘာပြဿနာမှမတက်တကယ်လို့ဒီကောင်ပြဿနာတစ်ခုတက်ခဲ့တယ်ဆိုရင်ကျွန်တော်အဲ့ရည်သွားမယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုရှိရဥမာဒီပုံမှာလဲကျွန်တော်ကဒီဒီ equation လေးတစ်ခုကဥမာသူ့ကိုကျွန်တော် site ကိုနည်းနည်းလေးပြင်လိုက်မယ်နော်ဟုတ်နော်နည်းနည်းလေးတိတာအောင်ပြင်လိုက်မယ်ဗျာဒီထားပါတော့နော်အဲ့လိုပြင်လိုက်မယ်အဲ့လိုတကယ်လို့ဒါသူ့ကိုကျွန်တော်တို့ကအဲ့လိုပြင်လိုက်လို့လွဲနေခဲ့ဆိုရင်ကျွန်တော်ဒီထဲမှာ MathType ထဲမှာဟုတ်ပြီနော် MathType ထဲမှာကျွန်တော်နည်းနည်းချက်လိုက်မယ်နော်ဒီမှာတွေ့လား MathType ထဲမှာformat equation ကိုတွားပါဟုတ်ပြီနော် format equation ရနေပြီ current selection ဒီကောင် select မှတ်ပြီးတော့ okay ပေးဒါမှမဟုတ်ကျွန်တော်ဒီ web တစ်ခုလုံးမှာရှိနေတဲ့ equation တွေကိုပြောင်းနေတဲ့တော့ old document ကို select ပေးလိုက်ရင်ကျွန်တော်တို့ကချိန်သွားပါတော့ဒီ site တိုင်းဖြစ်သွားမှာဟုတ်နော်ဘာလို့လဲဆိုတော့ကျွန်တော်ကဒီမှာ site ကပြောင်းလိုက်တာလေဟုတ်တော့နော်ဘာပြောင်းလိုက်တာ site တန်မှုကျွန်တော်တို့ဘယ်လောက်လဲ15ပြောင်းလိုက်တာလေဟုတ်ပြီနော်အဲ့ site တန်မှုပြောင်းလိုက်တဲ့အတွက်ကြောင့်ဒီအကုန်လုံးကကြီးသွားတွေ့လားဒီသူ့ရဲ့ site ကတော်တော်လေးကြီးဟုတ်ပြီကျွန်တော်အဲ့အောင်ပြန်သေးမယ်သူ့ကိုဒီ site ထဲကနေ define ထဲကနေစောစောကဘယ်လောက်ပါလဲ 12 pt မဲ့တယ် 12 pt ထားလိုက်မယ်ဟုတ်ပြီနော်သူ့ကိုပေးလိုက်ဒီမှာအဲ့တော့ဒီမှာသူပဲတည်သွားတာအပေါ်ကောင်ကတော့ပြောင်းလဲမှုမရှိဘူးအဲ့ကြောင့်မှကျွန်တော်သူ့ကို select မှတ်ပါဒီမှာ format equation ကိုနှိပ်ပါကျွန်တော်ဘာရွေးမလဲတစ်ခုလုံးမှာရှိနေတဲ့ဒီကျွန်တော်ရဲ့ဒီ Microsoft Office တစ်ခု web file တစ်ခုလုံးမှာရှိနေတဲ့ equation မှန်သမျှကိုပြောင်းကျင်နေဆိုရင်တော့ whole document လေးကိုနှိပ်ပြီးတော့ okay ပေးလိုက်ပါချက်ကြည့်ထား okay ဒီမှာ तू ကဘယ်နှခုတွေ့တယ်အဲ့တွေ့တဲ့ဟာကြီးပြောင်းတယ်လို့ပြောလိုက်ဟုတ်ပြီနော်ဒါဆိုရင်တော့ site ကပုံစံတူအကုန်လုံးက format တူဖြစ်သွားပြီပေါ့နော်ဟုတ်ပါပြီအဲ့ဒါဆိုရင်ခုကျွန်တော်ရဲ့ဒီ video လေးမှာဘာပြောဖို့ကြံသေးလဲဆိုတော့ကကျွန်တော်ပါဟောနောက်တစ်ခုကျွန်တော်ပြောမယ်ဒါပေးလိုက်တော့မယ်ဟုတ်ပြီကျွန်တော်တို့က MathType ကိုတော့အောင်နော်အဲ့တော့ MathType မှာဆိုရင်ကျွန်တော်တို့ကဒီ MathType equation မှာကျွန်တော်တို့ကအလွယ်တကူရေးတယ်ပေါ့နော်ဥမာh control h square plus y control h shortcut သုံးလိုက်တယ် square right arrow လေးနဲ့တွားလိုက်တယ်နောက် z control h ဟုတ်နော်ကျွန်တော် keyboard တော့မပြတော့ဘူးနော်square equal
y ဆိုတဲ့ symbol ကြီးရတယ်ကျွန်တော်ကဒီ equation ကိုထပ်အသုံးများနေမယ်ဆိုလိုတာခဏသုံးရတယ်ဒီမှာ tab တွေရှိပါတယ်ဟုတ်နော် tab 8 9ဟုတ်နော် tab တွေရှိတယ်အဲ့တော့ကျွန်တော်ဒီမှာ tab 8ကလွတ်နေဒါမှမဟုတ် tab ဒီမှာလည်းလွတ်နေတာတော့ tab 8မှာလွတ်နေအဲ့တော့ကျွန်တော်သုံးများတဲ့ equation ကို drill ဆွဲပြီးတော့အဲ့ပေါ်တင်လိုက်ပါဟုတ်နော်ရောက်ကိုဖြတ်ရှာလိုက်ပါမဖြစ်ဘူးအဲ့တော့ကျွန်တော်ဒီမှာဒီ equation သုံးနေတာအသာလေးနှိမ့်လိုက်တာ ਨੇ ဒီ equation ကိုပြန်ပြီးတော့သုံးလို့ရဆိုတော့ဒါ shortcut အလွယ်ထည့်ထားတာပေါ့နော် sample အနေနဲ့ထည့်ထားကိုလိုသလိုယူတော့ပြီးမှလည်းပြင်တာမျိုးဒါမှမဟုတ်ဒီ equation ကိုတိုက်ရိုက်သုံးပြတာမျိုးလုပ်လို့ရပါတယ်နောက်တစ်ခုဒီ equation ရဲ့ color တွေကို change နေတယ်ဆိုရင် select map ပါ format ထဲကနေမှ color တွေကနေ green red ကြိုက်တာchange ပါဟုတ်ပြီเนาะဒါ color change တာပေါ့ဟုတ်ပြီလားအဲ့တော့ဒီမှာခုကျွန်တော်ပြောပြချင်တာဒီမှာတစ်ခုချင်းဒီမှာ shortcut တွေရှိပါတယ်ဒီအောက်ခြေမှာပေါ်ပြီးပါတယ်ဟုတ်ပြီเนาะဘယ်အောက်ဆုံး down မှာဒီ shortcut တွေပေါ်ပြီးပါတယ်အသစ်ဖွင့်နေရင်လည်း control n ဟုတ်ပြီเนาะဖွင့်နေတာတော့ဒီရိုက်ပြီးသားတစ်ခုကိုကျွန်တော်စိတ်ထားဆို control off ဟုတ်ပြီเนาะအဲ့ကောင်သုံးပြီးတော့သွားမယ်အဲ့တော့ကျွန်တော်တို့ကဒီ site တွေကို change နေတယ်ဆိုရင်တော့ဒီထက် define နဲ့နေသတ်မှတ်ပေးပါဟုတ်ပြီเนาะဘယ်လောက် pd ကိုထားမလဲဟုတ်ပြီเนาะနောက်တစ်ခုကျွန်တော်တို့ကဒီ style မှာပေါ့เนาะစာတွေကိုဒီထဲမှာပဲညှက်တွဲပြီးရေးတဲ့အခါမျိုးမှာ text ကိုသုံးပါမယ်equation တွေရေးတဲ့အခါမှာ map ကိုသုံးပါမယ်ဟုတ်ပြီเนาะအဲဆိုတော့ပြီးတဲ့လူတွေအတွက်ကကျွန်တော်တို့ကဒါခဏလေးနဲ့ဒီလိုလေးရိုက်သွားပုံမှန်စာရိုက်တယ်လို့ရိုက်သွားမသိတဲ့လူတွေအတွက်ကဒီဟာကိုရင်းနှီးမှုအတွက်အတော်ကြိုးစားနေအောင်အဲ့တော့ကျွန်တော်ပြောတဲ့နီးလန်းနေနေတာအသုံးပြုလိုက်မယ်ဆိုရင်တော့ equation တစ်ကြောင်းဟာဘယ်လောက်မှမကြာတဲ့အချိန်နဲ့ရိုက်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီလိုကျွန်တော်ရဲ့ပေါ့နော်ဒီလိုပြောပြမှုကအထောက်အကူနည်းနည်းဖြစ်မယ်ဆိုရင်တော့ကျွန်တော်ပြောပြကြိုးနေပါတယ်ကောင်းပါပြီအဲ့တော့ခုဒီလောက်ကျွန်တော်ပြောပြပေးရလဲအားလုံးလည်းရလိမ့်မယ်ထင်ပါတယ်နည်းနည်းမြန်သွားရင်နည်းနည်းလေးကျွန်တော်ဗီဒီယိုလေးကိုspeed လေးကိုနှီးပြီးတော့ကြည့်ပြပါဟုတ်ပါပြီကဲမင်္ဂလာညချမ်းလေးဖြစ်ပါတယ်အဲ့တော့နောက်ဗီဒီယိုတစ်ခုပါပြန်ဆုံတွေ့ကြပါစို့